မြန်မာနိုင်ငံတော်ဝန်အထက်တန်းចောင်းတွေပြန်ဖွင့်ရမှာကိုပိုင်ចောင်း864ချောင်းကိုပြန်ဖွင့် ქვენ ပေးထားပြီတော့ဘော်ဒါဆောင်တွေကတော့ပြန်ဖွင့် ქვენ ပေးဖို့အတွက်ကိုလောလောဆယ်မှာမဖြစ်နိုင်သေးဘူးလို့နိုင်ငံတော်အတိုင်မြန်မာပုဂ္ဂိုလ်တော်ဆန်းစုကြည်ကသူ့ရဲ့ Facebook လူမှုကွန်ရက်ကနေပြောပါတယ်ဘော်ဒါဆောင်တဲ့ကိုပိုင်ចောင်းတွေကိုဖွင့်ပေးရတော့လောလောဆယ်မှာမဖြစ်သေးဘဲနဲ့เจ้าသားတွေမိဘတွေကတော့ဖွင့်စေခြင်းကြောင်း ကွာရန်တင်းလောက်ကိုဘော်ဒါဆောင်တွေကစိတ်ချရတယ်လို့ယူဆချက်တွေလည်းရှိပေမဲ့ကမ္ဘာအခြေအနေတုံ့တက်လိုက်တော့ဘော်ဒါဆောင်တွေလိုမျိုးအနေအထားကိုလုံခြုံနေလို့မယူဆနိုင်သေးကြောင်းအเจ้าသူចောင်းသားများအားကျမ်းမာရဲ့အတွက်စိတ်ချရတာ ਨੇ အမျာเจ้าတွေဖွင့်နိုင်ရေကိုဆောင်ရွက်ပါမယ်လို့ဒေါအောင်ဆန်စုကြည်ကပြောပါတယ်ကိုပိုင်เจ้าတွေကနေအစိုးရအကြောင်းကိုပြောင်းလာတဲ့เจ้าသားတွေကိုလည်းလက်ခံမှာဖြစ်ပြီးတော့ကိုပိုင်เจ้าတွေအစဉ်ပြေရေးကိုလည်းအလေးထားတယ်လို့လည်းပြောပါတယ်ရှင့်